ဒါလည်းမီစီရင်ဆုံးဖြတ်သမျှအတိုင်းဖြစ်ရလိမ့်မည်ထိုမင်းသည်ဘိုးဘေးတို့ကိုယ်ွယ်တို့ဖျားကိုလကောင်းမိမနိုင်တတ်မဲ့တို့အလူကိုလကောင်းတပါးတို့ဖျားများကိုလကောင်းပမာနာမပြုတူတကားတို့ထက်ကိုကိုချီးမြောက်လိမ့်မည်အဲ့ဒီနောက်မှာတော့အန်တီခွေဟာတားရဲ့တင်ဂီတလက္ခဏာဖြစ်တဲ့၆၆၆ကိုလူတိုင်းကိုလက်ခံစေမှာဖြစ်ပါတယ် လူတွေရဲ့နှစ်ဖူးပေါ်မှာတော့လကောင်းလက်ဖြံပေါ်မှာတော့လကောင်းရေးသားမှာဖြစ်ပါတယ်ဒါဟာအင်ပတန်သင်းငယ်တဲ့ကွန်ပျူတာချစ်လေးတစ်ခုလည်းဖြစ်နိုင်ပါတယ်ဒီအရာမရှိဘဲနဲ့လူတွေဟာဈေးဝယ်ခြင်းရောင်းဝယ်ဖောက်ကားခြင်းမလုပ်နိုင်ဘူးလို့လည်းကျန်းစာထဲမှာအတိအကျဖော်ပြထားပါတယ်ဗျာဒိတ်ကျန်းအခန်းကြီး73အငယ်16မှာငွေရတတ်တော်သူစင်ရဲတော်သူကျွန်ခံရတော်သူလွတ်တော်သူအကြီးငယ်ရှိသမျှ
နာမဖြစ်စေနာမရဲ့အရေးအတွက်ဖြစ်စေတခုခုကိုမခံတော့သူတယောက်မျှမရောက်မဝယ်စေခြင်းကစီရင်၏ဤယာ၌ပညာရှိ၏ဉာဏ်ရှိသောသူသည်ပါရဲ့အရေးအတွက်ကိုရေးအတွက်စေလူ၏အရေးအတွက်ဖြစ်၏666လည်းဖြစ်၏ဒီပရောဖက်ပြုချက်များဟာအရင်ခေတ်တုန်းကတော့မဖြစ်နိုင်ဘူးလို့ထင်ရပေမဲ့ယခုခေတ်အချိန်ကာလမှာတော့ဖြစ်နိုင်ဖို့အင်မတန်နှီးစက်နေပါပြီတိုးတက်လာတဲ့ဤပညာအရငွေကြီးငွေသားများဟာပျောက်ဆုံးသွားပြီးပလတ်စတစ်ပတ်စံလို့ခေါ်တဲ့ခရက်ဒစ်ကတ်များအသုံးပြုခြင်းဟာအစားထိုးလာတာကိုတွေ့မြင်ရမှာဖြစ်ပါတယ်ဒီနည်းနဲ့အန်တီခရစ်ဟာလူများအားလုံးကိုကင်တွယ်ပါလိမ့်မယ်အချို့သောနိုင်ငံတွေဟာအန်တီခရစ်ကိုပြန်လည်ပြီးပုံကန်လိုက်မယ်လို့ပရောဖက်ကြီးဒန်ယေလကပရောဖက်ပြုခဲ့ပါတယ်အထူးသဖြင့်ရုပ်ထုဆင်းသူကိုကိုယ်ွယ်ခြင်းကိုလက်မခံတဲ့ခရစ်ယာန်နိုင်ငံအစ္စလာမ်နိုင်ငံများဟာအန်တီခရစ်ကိုပြန်လည်တော်လှန်ပါလိမ့်မယ်ဒါပေမဲ့အန်တီခရစ်ဟာဒီတော်လှန်တဲ့နိုင်ငံများကိုပြားပြတ်ဝတ်သွားအောင်နှိမ်နှင်းမှာဖြစ်ပါတယ်လူသမိုင်းတစ်လျှောက်လုံးမှာမကြုံဘူးတဲ့လူပေါင်းမြောက်များစွာတပ်ဖြတ်မှုကြီးကိုအန်တီခရစ်ဟာကျူးလွန်လိုက်မှာဖြစ်ပါတယ်ဒီအကြောင်းနဲ့ပတ်သက်ပြီးယေရှုခရစ်တော်ကဘလို့ပြောထားလဲဆိုရင်ထိုကာလတာရှည်လျင်အဘယ်သူမျှမလွတ်နိုင်ရရွေးချယ်သောသူတို့အဖို့အလို့ငါထိုကာလသည်တိုလိမ့်မည်ရှမသဲအခန်းကြီး24အခန်းငယ်22မှာဖော်ပြထားပါတယ်ထိုကဲ့သို့လူမဆန်စွာနှိမ့်ဆက်ညှဉ်းပန်းမှုများဟာ3နှစ်ခွဲကျော်ကြာမြင့်ပြီဖြစ်ပြီးထိုကာလကိုဘေးဒဏ်ကြီးကာလလို့တမန်ကျမ်းစာထဲမှာဖော်ပြထားပါတယ်ထိုအရာများဖြစ်ပြီးတဲ့နောက်မှာတော့ယေရှုခရစ်တော်ဟာဘုံတကူအာနုတော်အပြည့်နဲ့ပြန်လည်ကြွလာမှာဖြစ်ပါတယ်ကျမ်းစာထဲမှာထိုအခါလူသား၏နမိတ်လက္ခဏာသည်ကောင်းကင်၌ထင်ရှားလိမ့်မည်မြေကြီးပေါ်မှာလူအပေါင်းတို့သည်ငိုကြွေးမြည်တမ်းကြ၏လူသားသည်ကြီးစွာသောဘုံကိုအာနုဘော်ကိုဆောင်လျက်မိုးတိမ်ကိုစီး၍ကြလာတော်မူသည်ကိုမြင်ရကြလိမ့်မည်လူသားသည်မိမိတမန်တို့ကိုစေလွှတ်၍တဘိုးခရကိုပြင်းစွာမှုတ်စေတော်မူသည်ဖြင့်သူတို့သည်ရွေးချယ်တော်မူသောသူတို့ကိုအရက်လေးမျက်နှာကောင်းကင်အောက်ထက်ဝင်းကျင်တို့မှခေါ်၍စုယုံကြလက်တန်းလို့ဖော်ပြထားပါသည်အန်တီခရစ်ဟာသူ့ရဲ့ရုပ်ထုကြီးကိုလူတွေကိုကိုးကွယ်စေပြီးတဲ့နောက်3နှစ်ခွဲအကြာမှာတော့ယေရှုခရစ်တော်ဟာပြန်လည်ကြွလာမှာဖြစ်ပါတယ်ယေရှုခရစ်တော်မိုးတိမ်ကိုစီးပြီးပြန်လဲကြွလာတာကိုလူသားတိုင်းကမြင်ရတာဖြစ်ပါတယ်။ယေရှုခရစ်တော်ပြန်လာတဲ့အခါမှာဒီဘေးဒဏ်ကြီးကာလတစ်လျှောက်လုံးယေရှုခရစ်တော်ပေါ်သစ္စာရှိခဲ့တဲ့သူများကိုသူဟာပြန်လဲသိမ့်စီမှာဖြစ်ပါတယ်။အဲ့ဒီနောက်မှာတော့အန်တီခရစ်နဲ့သူ့ရဲ့အပေါင်းအပါများကိုပြန်လဲတရားစီရင်မယ်နေ့ရောက်ရှိလာပြီးဖြစ်ပါတယ်။ဘိမှန်တော်တဲ့ကကြီးသောအတန်ကသွားကြလော့ဖျားသခင်အမျက်တော်ဖလားခုနှလုံးကိုမြေကြီးပေါ်သို့သွန်လောင်းကြလော့ဟုကောင်းကင်တမန်ခုနှစ်ပါးတို့အားပြောဆိုသည်ကိုငါကြားရ၏ပထမသူသည်သွား၍မိမိဖလားကိုမြေကြီးပေါ်သို့သွန်လောင်းလျင်သားရဲ့ဤတစိ့လက်မှတ်ကိုခံ၍သူ၏ရုပ်ထုကိုကိုးကွယ်သောလူတို့၌အလွန်ဆိုးသောအနှစိမ့်ပေါက်လေ၏ဒုတိယကောင်းကင်တမန်သည်မိမိဖလားကိုပင်လယ်ပေါ်သို့သွန်လောင်းလျင်ပင်လယ်သည်လူသည်အသွေးကဲ့သို့သောအသွေးဖြစ်၏ပင်လယ်၌အသက်ရှင်သောသူတို့အပေါင်းတို့သည်တည်ကြ၏တတိယကောင်းကင်တမန်သည်မိမိဖလားကိုမြစ်ပေါ်သို့၎င်းဆမ်းရွေတွင်ပေါ်သို့၎င်းသွန်လောင်းလျှင်ထိုအရာတို့သည်အသွေးဖြစ်ကြ၏စတုထကောင်းကင်တမန်သည်ဖလားကိုနေပေါ်သို့သွန်လောင်းလျှင်နေသည်လူတို့ကိုမီးလောင်ရသောအခွင့်ကိုရ၏ဖူအားကြီးသောအချိန်ဖြင့်လူတို့သည်လောင်ခြင်းကိုခံရ၍ထိုဘေးဒဏ်တို့ကိုအစိုးပိုင်တော်မူသောဖျားသခင်နာမတော်ကိုချိန်ဆကြ၏ဖျားသခင်ကိုချီးမွမ်းခြင်းအလိုငါနောင်တမရကြပြင်စမကောင်းကင်တမန်သည်မိမိဖလားကိုသားရဲ့ပလင်သို့သွန်လောင်းလျင်သူ၏နိုင်ငံသည်မှောင်မိုက်အထိဖြစ်လေ၏
နိုင်ငံသားတို့သည်ပင်ပန်းအားကြီးသည့်နှင့်မိမိတို့ရှာကိုကြိုက်ခဲ့ကြ၏မိမိတို့ခံရသောဝေဒနာနှင့်အနာစိမ်းများကြောင့်ကောင်းကင်ဘုံ၏အရှင်ဖျားသခင်ကိုချိန်ဆကြ၏မိမိတို့အကျင့်ကိုလည်းနောင်တမရကြဆတ္တမကောင်းကင်တမန်သည်မိမိဖလားကိုဥပရက်မြစ်ကြီးပေါ်သို့တောလောင်းလျင်အရှိမျက်နာဘရင်တို့သွားရလမ်းကိုပြင်ဆင်စေခြင်းအလို့ငါထိုမြစ်ရည်သည်ခန်းချောက်လေ၏ဟေပြဲဘာသာအဖြစ်အမေကတော်ဟုအမည်ရှိသောအရတ်၌စစ်တိုက်ဖို့ရန်စူဝေးစေကြ၏ဗျာဒိတ်ကျမ်းအခန်းကြီး16တင့်မာနေ15အထိကိုဖတ်သွားတာဖြစ်ပါတယ်အခုတွေ့မြင်နေရတာတော့မေဂီတို့လိုအမည်ရတဲ့ဂျိုင်ဝမ်ပဲဖြစ်ပါတယ်တမာကျမ်းစာရဲ့ဖော်ပြချက်အများအားနောက်ဆုံးသောစစ်ပွဲဖြစ်တဲ့အမေရိကန်စစ်ပွဲဟာဒီနေရာမှာဖြစ်မှာဖြစ်ပါတယ်ပြင်သစ်စစ်ဗိုလ်ချုပ်ကြီးနပိုလီယန်ဒီနေရာကိုရောက်ရှိခဲ့စဉ်တုန်းကဒီနေရာကိုကြည့်ပြီးအင်မတန်ကိုစစ်တိုက်လို့ကောင်းတဲ့နေရာလို့သတ်မှတ်ချက်ပေးခဲ့ပါတယ်အခြားသောစစ်ဗိုလ်ချုပ်များများစွာဟာလည်းဒီနေရာဟာအင်မတန်ကိုစစ်တိုက်လို့ကောင်းတဲ့နေရာဟုသတ်မှတ်ချက်များပေးခဲ့ပါတယ်တမာကျမ်းစာရဲ့ဖော်ပြချက်များအရအမေရိကန်ဆိုတဲ့နောက်ဆုံးသောစစ်ပွဲဟာဒီနေရာမှာဖြစ်မှာဖြစ်ပါတယ်ကောင်းကင်ဘုံမှာဖျားသခင်နဲ့သူ့ရဲ့တပ်မတော်ကြီးဟာတိုက်ပွဲဝင်ဖို့အသင့်ပြင်ဆင်နေတဲ့အချိန်မှာတော့မြေကြီးပေါ်မှာအန်တီခွေဟာသူ့ရဲ့တပ်မတော်ကိုစူးစီးပြီးသူ့ကိုပုံကန်တဲ့လူများကိုနှိမ်နှင်းမှုစူးစမ်းနေပါတယ်။ဒီအချိန်မှာကောင်းကင်ကနေဖျားသခင်ရဲ့တပ်မတော်ဟာမြေပြင်သို့ရောက်ရှိလာပြီးအန်တီခွေနဲ့အန်တီခွေရဲ့အပေါင်းပါများကိုတုတ်တင်ရှင်းလင်းပြမှာဖြစ်ပါတယ်။ The Antichrist turns his weapons against the celestial forces.And a battle like no other on earth ensues. The Battle of Armageddon. ဒီလိုစစ်ပွဲဖြစ်ပွားတဲ့အခါမှာတော့တရားမျှတမှုကိုရရှိဖို့အတွက်ဆူတောင်းနေသူရဲ့ဆူတောင်းချက်များဟာပြည့်စုံမှာဖြစ်ပါတယ်။ဘုရားသခင်ရဲ့သီးခံခြင်းအတိုင်းအတာဟာကုန်ဆုံးသွားပြီးအန်တီခရစ်နဲ့သူ့ရဲ့အပေါင်းအပါများကိုဘုရားသခင်သည်တုတ်တင်ရှင်းလင်းပြမှာဖြစ်ပါတယ်ကြီးစွာသောအလုံးကြီးအတန်ကဲ့သို့တောင်တို့ဘမလူအများကြီးအတန်ပလန်စူဝေးသောတိုင်းသူပြည်သားများတို့၏အုပ်အုပ်ကြက်ကြက်သောအတန်ပလန်ရှိသည်နှင့်ကောင်းကင်ဘိုးကြီးအရှင်ထာဝရဘုရားသည်စစ်တိုက်ခြင်းငှာအလုံးရင်းကိုစီရင်ခင်းကျင်းတော်မူ၏ထာဝရဘုရားနှင့်အတူတူကအမျက်တော်လက်နက်တို့သည်တပြည်လုံးကိုဖျက်ဆီးခြင်းငှာဝေးသောပြည်ကောင်းကင်စွန်းမှလာကြ၏ထာဝရဘုရား၏နေ့ရက်သည်နီးသောကြောင့်ငိုကြွေးမိတမ်းကြလော့အနနတကိုးရှင်စီရင်တော်မူသောဘေးအန္တရာယ်ကဲ့သို့လာလိမ့်မည်လို့ဟေရှာယအနာဂတိကျမ်းအခန်းကြီး73အခန်းငယ်4မှ6မှာဖော်ပြထားပါတယ်ထိုလောကီနိုင်ငံအပြစ်ကို၎င်းမတရားသောသူတို့၏ဒုစရိုက်များကို၎င်းငါစစ်ကြောမည်ဟုဖော်ပြထားပါတယ်ဒံယေလအနာဂတိကျမ်းထဲမှာပါတဲ့ပရောဖက်ပြုချက်မှာဖော်ပြထားတဲ့ကောင်းကင်ကကြလာတဲ့လူလက်နဲ့မလုပ်တဲ့ကြောက်တုံးကြီးဟာယေရှုခရစ်တော်ကိုပုံဆောင်တာဖြစ်ပါတယ်။ယေရှုခရစ်တော်ကကောင်းကင်ကနေကြွလာပြီးအန်တီခရစ်ကိုဖျက်ဆီးပစ်မယ်လို့ပုံဆောင်ထားတာဖြစ်ပါတယ်။ Beginning of a new and spiritual temple foundation. Just as the stone was cut without hands and came hurling to destroy the image in Daniel chapter 2, so Jesus, the Son of God,comes from heaven to lay a final blow to the Antichrist's kingdom. ဒီအမေဂရုန်စစ်ပွဲဟာ45ရက်ကြာမြင့်နိုင်မယ်လို့ပရောဖက်ကြီးဒန်ယေလကဖော်ပြထားပါတယ်။အဲ့ဒီနောက်မှာတော့ဘုရားသခင်ဟာအန်တီခရစ်နဲ့အပေါင်းပါများကိုကန့်နဲ့လောင်တဲ့မီးအိုင်တွင်းသို့ချပစ်မှာဖြစ်ပါတယ်။ပရောဖက်ကြီးယေဇကျေလရဲ့ပရောဖက်ပြုချက်အရဒီအမေဂရုန်တိုက်ပွဲအတွင်းမှာသေဆုံးသွားတဲ့သူတွေကိုမြေမြုပ်တင်းကြိုဖို့အတွက်ခုနှစ်လတိတိတောင်ကြာမြင့်နိုင်မယ်လို့ပြောထားပါတယ်။ထို့အတူဒီစစ်ပွဲပြီးွားတဲ့နေရာကိုရှင်းလင်းဖို့အတွက်ခုနှစ်နှစ်တိတိကြာမြင့်နိုင်မယ်လို့ပြောပြထားတာကိုလည်းတွေ့ရှိရပါတယ်။ဒီအမေကွန်စစ်ပွဲပြီးတဲ့အခါမှာတော့ယေရှုခရစ်တော်ဟာတကဘာလုံးရဲ့အရှင်ဘုရင်ဖြစ်ယခုတွေ့မြင်နေရတဲ့တန်လင်တောင်ပေါ်ကိုကြွဆင်းมาဖြစ်ပါတယ်။ဇာခရီအနာဂတိကျမ်းအခန်းကြီး14အငယ်6မှာထိုနေ့၌ခြေတော်သည်ယေရုရှလင်မြို့ရှိတန်လင်တောင်ပေါ်မှာရပ်၍တန်လင်တောင်သည်အရှိဘက်မှအနောက်ဘက်တိုင်အောင်အလယ်၌ကွဲသဖြင့်အလွန်ကြီးသောကြိုင်ဖြစ်လိမ့်မည်။တောင်တဝက်သည်မြောက်ဖက်သို့၎င်းတဝက်သည်တောင်ဘက်သို့၎င်းရွှေ့ရလိမ့်မည်။အငယ်ကိုးမှာတော့ထာဝရဘုရားသည်တပြည်လုံးတွင်ရှင်ဘုရင်ဖြစ်တော်မူမည်။ထိုနေ့၌ထာဝရဘုရားတပါးတည်းနာမတော်တပါးတည်းဖြစ်တော်မူလိမ့်မည်လို့ဖော်ပြထားပါတယ်။ပရောဖက်ကြီးဇာခရီးရဲ့ပရောဖက်ပြုချက်ဟာပြည့်စုံဖို့အလွန်ကိုနီးကပ်နေပါပြီ။
ဘာဖြစ်လို့လဲဆိုတော့ယခုအချိန်မှာတန်လွင်တောင်ကိုကြည့်လိုက်ရင်တန်လွင်တောင်ဟာတကယ်ကိုငရင်ကျော်ကြီးတစ်ခုပေါ်မှာတည်ရှိနေတယ်လို့ဘူမိဗေဒပညာရှင်တွေကပြောကြပါတယ်။ထို့အတူသူတို့ကယခုအချိန်မှာတော့တန်လွင်တောင်မှာဟိုးထိတ်ဆုံးကနေအောက်ဆုံးထိမြောက်မတောင်သို့6လက်မလောက်ကျယ်တဲ့အကွဲကြောင်းကြီးတစ်ခုစတင်ဖြစ်ပေါ်နေပြီလို့သူတို့ကပြောကြပါတယ်။ဒါကြောင့်ယေရှုခရစ်တော်ပြန်လာတဲ့အခါမှာအခုနပရောဖက်ပြုချက်အတိုင်းပဲတန်လွင်တောင်ပေါ်ကိုယေရှုခရစ်တော်ပြန်လည်ဆင်းကြွပြီးဒီတောင်ဟာနှစ်ချမ်းကွဲဝါးမှာဖြစ်ပါတယ်။ဒီလိုအချိန်မှာတကဘာလုံးမှာရှိတဲ့လူသားတိုင်းမျက်စိရှိတဲ့လူတိုင်းမြင်ရမဖြစ်ပြီးနားရှိတဲ့လူတိုင်းကြားရမဖြစ်တယ်လို့ကျမ်းစာထဲမှာဖော်ပြထားတဲ့ဖော်ပြချက်များလည်းရှိပါတယ်။ဒါကြောင့်ဒီအချိန်မှာအထူးသဖြင့်တည်ဆုံသွားပြီးသောယုံကြည်သူများသည်ပြန်လည်အသက်ပြန်လည်ရှင်ရတဲ့အခွင့်ကိုရရှိမှာဖြစ်တယ်လို့ဝိညာဏကိုခန္ဓာကိုပြောင်းလဲပြီးယေရှုခရစ်တော်နဲ့အတူတူကစံမြန်ရမှာဖြစ်တယ်လို့လည်းပြောဆိုနေကြတာဖြစ်ပါတယ်။Fashion, I'm sure it will be different then. There will be a lot of commotion. There will be a lot of supernatural manifestations that God will reveal himself through Christ. And Christ himself will come and will land, I believe, right on the Mount of Olives. And then, of course, we have there a large graveyard right now of all many people, even David's tomb and others, that believe that because Christ or the Messiah, the Jewish people, even non-Christians, believe the same way, that when Christ will, or the Messiah will come, those will be the first to be resurrected because they are buried in Mount of Olives or close to the Mount of Olives. And so again, there will be a lot of the resurrection part, there will be the commotion of his arrival, there may be the split of the mountain, functions of the heavenly sun, moons, and stars will take different shape. And so we are expecting real dramatic moments around here. အခုတွေ့မြင်နေရတော့ယေရုရှလင်မြို့တဲကိုဝင်တဲ့မြို့ရဲ့ဂိတ်ဥယျာဉ်တစ်ခုပဲဖြစ်ပါတယ်။ဒီဂိတ်ဒကားရဲ့နာမည်ကိုရွှေဂိတ်ဒကားလို့အားလုံးကခေါ်ကြပါတယ်။ဒီရွှေရောင်ဂိတ်ဒကားကနေပြီးယေရှုခရစ်တော်ဟာယေရုရှလင်မြို့တဲကိုနောက်ဆုံးအချိန်ဝင်လာခဲ့တာဖြစ်ပါတယ်။ဒီအချိန်မှာလူတွေကဟောရှာနာဖြစ်စေသတည်းဟောရှာနာဖြစ်စေသတည်းဆိုပြီးယေရှုခရစ်တော်ကိုဒီဂိတ်ကနေပြီးကြိုဆိုခဲ့ကြပါတယ်။ဒါပေမဲ့ဒီရွှေဂိတ်တကားဝကိုဘယ်သူမှဝင်လို့ထွက်လို့မရအောင်ပိတ်ထားတာကိုအားလုံးတွေ့မြင်ကြမှာဖြစ်ပါတယ်။ယေရုရှလင်မြို့ကိုမွတ်စလင်ဘုရင်တစ်ပါးအုပ်ဆိုးခဲ့စဉ်ကဒီဘုရင်ဟာကိုရန်ကျမ်းထဲမှာပရောဖက်မိုဟာမက်ရေးထားတဲ့ကျမ်းပိုက်တစ်ခုကိုတွေ့ရှိခဲ့ပါတယ်။ကိုရန်ကျမ်းထဲမှာယေရှုခရစ်တော်ပြန်လည်ယေရုရှလင်မြို့ကိုလာရင်ဒီဂိတ်တကားဝကနေဝင်လာပြီးတော့ဒီမြို့တော်ကြီးကိုသိမ်းပိုက်လိုက်မယ်လို့ရေးထားပါတယ်။သူဟာသူ့ရဲ့ထင်းနှံကိုဖြုတ်ချပြီးယေရုရှလင်မြို့ကိုပြန်လည်သိမ်းပိုက်မှာကိုစိုးရိမ်နေတဲ့အတွက်ကြောင့်ဘသူမှဒီဂိတ်ဒကားကဝင်လာလို့မရအောင်ဒီဂိတ်ဒကားကိုပိတ်ခဲ့ပါတယ်။ဒီလိုပိတ်ခဲ့ခြင်းဟာနောက်ထပ်ပရောဖက်ပြုခြင်းတစ်ခုကိုထပ်မံပြည့်စုံစေခဲ့ပါတယ်။ယေဇကျေလအနာဂတ်ကျမ်းအခန်းကြီး44အခန်းငယ်1မှာထာဝရဘုရားကလည်းဤတကားကိုမဖွင့်ဘဲပိတ်ထားလျက်ရှိရမည်။လူများမဝင်ရကြ။အကြောင်းမူကားဤတေလအမျိုး၏ဘုရားသခင်ထာဝရဘုရားဝင်တော်မူသောကြောင့်ပိတ်ထားလဲရှိရမည်လို့ဖော်ပြထားတာကိုတွေ့ရပါတယ်။ပရောဖက်ကြီးဒန်ယေလပရောဖက်ပြုသွားတဲ့နောက်ဆုံးအချက်လေးကိုကြည့်အောင်။ရုပ်ထုကြီးကိုကြောက်တုံးကထိပြီးသွားရင်ဘာဖြစ်သွားမှာလဲ။ဒန်ယေလအနာဂတ်ကျမ်းအခန်းကြီး1အခန်းငယ်35မှာတန်တရွတ်ကြေးဝါငွေရွှေတို့သည်ကျိုးပဲ့ကြေးမွားလျက်နှွေကာလ၌ကောင်းနယ်တလင်းအမှုန်ကဲ့သို့ဖြစ်သဖြင့်လေတိုက်၍လွန့်၍သူတို့နေရာမရှိပျောက်လေ၏။ရုပ်ထုကိုထိခိုက်သောကြောက်မှုကတိုးပွားသဖြင့်တောင်ကြီးဖြစ်၍မြေကြီးတစ်ပြင်လုံးကိုဖုံးလွှမ်းသည်ဟုမြင်မဲ့တော်မူ၏လို့ဖော်ပြထားပါတယ်။ဒီကြောက်တုံးကြီးဟာရုတ်ထုကြီးရဲ့ခြေထောက်ကိုထိပြီးရုတ်ထုကြီးတစ်ခုလုံးပျက်စီးသွားလိမ့်မယ်ဆိုတာဟာဒီကဘာကြီးကိုလူသားတွေအုပ်ချုပ်တဲ့အချိန်ကုန်ခန်းပြီးဘုရားသခင်ကိုယ်တိုင်အုပ်ချုပ်တဲ့အချိန်ပြန်ရောက်လာပါလိမ့်မယ်လို့ဖော်ပြထားတယ်လို့ယူဆရပါတယ်။ဟေရှာယအနာဂတ်ကျမ်းအခန်းကြီး1အခန်းငယ်3မှာဆိုရင်များပြားသောသူတို့ကလည်းလာကြလို့ထာဝရဘုရား၏တောင်းတော်ယာကုပ်မျိုး၏ဘုရားသခင်အိမ်တော်သို့တက်သွားကြကုန်အံ့လမ်းခရီးတော်တို့ကိုပြသသွန်ပြင်တော်မူ၍ငါတို့သည်ခြေရာတော်ကိုလိုက်သွားကြမည်ဟုခကြီးသွားလျက်ပြောဆိုကြလိမ့်မည်ထာဝရဘုရားသည်ဇီးအိုတောင်းမှ၎င်းထာဝရဘုရား၏နှုတ်ကပတ်တော်သည်ယေရုရှလင်မြို့မှ၎င်းပေါ်ထွက်လိမ့်မည်လို့ဖော်ပြထားပါသည်နောက်ဆုံးမှာတော့ကဘာကြီးဟာတကယ်ကိုအေးချမ်းပြီးတရားမျှတတဲ့အချိန်ကိုပြန်လည်ရောက်ရှိလာပြီဖြစ်ပါတယ်မတရားမှုများစစ်ပွဲများအနိုင်ယူခြင်းများအဂတိလိုက်စားခြင်းများတကူကောင်းဆန်ခြင်းများလုံးဝမရှိတော့ဘဲနဲ့ယေရှုခရစ်တော်ရဲ့ကောင်းကင်တမန်များရဲ့အသင်းတော်သိမ်းဆည်းခြင်းကသိမ်းဆည်းခံရတဲ့ယုံကြည်သူများဟာကဘာကြီးကိုတကယ်ပဲတရားမျှတတဲ့ကဘာကြီးတစ်ခုဖြစ်အောင်ပြန်လည်တည်ဆောက်ကြမှာဖြစ်ပါတယ်
ထာဝရဘုရားသည်လူမျိုးတို့တွင်တရားစီရင်၍များပြားသောလူတို့ကိုဆုံးမတော်မူသဖြင့်သူတို့ဓာလဲလင်များကိုထွန်သွားဖြစ်စေခြင်းက၎င်းလှံများကိုဒဇင်ဖြစ်စေခြင်းက၎င်းထုလုပ်ကြလိမ့်မည်တပီးကိုတပီးစစ်မတိုက်စစ်အတက်ကိုလည်းနောင်တဖန်မတင်ရကြလို့ဟေရှာအနာဂတိကျမ်းအခန်းကြီး1အခန်းငယ်4မှာဖော်ပြထားပါတယ်ဆက်လက်ပြီးဟေရှာအနာဂတိကျမ်းအခန်းကြီး14အငယ်6မှာလူသူတော်ဝါတို့ကိုအမျက်ထွက်၍အစင်မပြတ်ရိုက်ခြင်းအတိုင်းတိုင်းအပီပီတို့ကိုမာနစိတ်နှင့်အုပ်ဆိုး၍အစင်မပြတ်နှင်းဆဲခြင်းကိုပြုသောအဓမ္မလူတို့၏တောင်းဝေးကို၎င်းထိုသို့အဆိုးရသောသူတို့၏ယာစလန်တန်ကို၎င်းထာဝရဘုရားချိုးတော်မူပြီးမြေပြင်လုံးသည်ငြိမ်ဝှက်ချမ်းသာခြင်းရှိ၏ရှင်လန်းစွာသချင်းဆိုသံနှင့်ကြွေးကြော်ကြ၏လို့ဖော်ပြထားပါတယ်အဲ့ဒီနောက်မှာတော့ကဘာကြီးဟာမိလေနီကာလာကိုရောက်ရှိมาဖြစ်ပါတယ်မိလေနီဆိုတာလက်တင်ဘာသာစကားဖြစ်ပါတယ်အတိတ်ပဲကတော့နှစ်ပေါင်း1000လောက်အတိတ်ပဲရှိပါတယ်ဒီနှစ်ပေါင်း1000အတွင်းမှာအန်တီခရစ်ကိုကန့်နယ်လောင်းတဲ့မိအိုင်အတွင်းတို့ချပြစ်ပြီးအန်တီခရစ်ကိုတကိုးအာနာပိတ်အပ်တဲ့စာတန်ကိုတော့ချုပ်နှောင်ပြီးတော့ကဘာရဲ့အလယ်မှာသူ့ကိုချုပ်နှောင်ထားမှာဖြစ်ပါတယ်စာတန်မရှိတော့တဲ့အတွက်ကတ်ဆိုးပေါင်းများစွာဟာလည်းမရှိတော့သလိုကဘာကြီးကအင်မတန်ကိုအေးချမ်းတာယာတဲ့အချင်းတွေကိုပြန်လည်ရောက်ရှိမှာဖြစ်ပါတယ်။ကဘာကြီးကအာရန်နဲ့အေဝါတို့ကခေတ်အတိုင်းဖျားသခင်ဖန်ဆင်းသားကအတိုင်းပြန်လည်ငြိမ်းချမ်းစွာတည်ရှိနေမှာဖြစ်ပါတယ်။ဟေရှာယအနာဂတိကျမ်းအခန်းကြီး35အခန်းငယ်9မှာထိုအခါမျက်စိကန်းသောသူတို့သည်မျက်စိပွင့်လင်းကြလိမ့်မည်။နားပင်သောသူတို့သည်နားပင်ခြင်းနှင့်လွတ်ကြလိမ့်မည်။ခြေစွန့်သောသူတို့သည်တရေကဲ့သို့ခုန်ကြလိမ့်မည်။စကားအားသောသူတို့သည်သချင်းဆိုကြလိမ့်မည်။အကြောင်းမူကားတော၌ဆန့်ရီထွက်၍လွင်ပြင်၌မြေရည်စီးလိမ့်မည်။တန်လျက်သည်ရေကန်ဖြစ်လိမ့်မည်။သွေးချောက်သောမြေသည်ဆန့်ရည်တွင်ဖြစ်လိမ့်မည်လို့ဖော်ပြထားပြီးတော့ရေစကြေလအနာဂတ်တီချံအခန်းကြီး36အခန်းငယ်35မှာထိုအခါသူတို့မားတို့ကအရင်စွန့်ပစ်သောဤမြေသည်အေရင်ဥယျာဉ်ကဲ့သို့ဖြစ်လိမ့်မည်လို့ဖော်ပြထားတာကိုတွေ့ရပါတယ်။မိလေနီကာလအကြောင်းနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့တိအချက်အနေနဲ့မိလေနီကာလမှာစာတန်မရှိတော့တဲ့အတွက်စာတန်ပြုတ်လို့ွားတဲ့မကောင်းမှုတွေအထူးသဖြင့်လူတွေရဲ့တွေးခေါ်မှုတွေဟာအစအပြောင်းလဲသွားမှာပါမကောင်းမှုတွေတွေးခြင်းအနှုတ်လက္ခဏာဘက်ကတွေးခြင်းတယောက်နဲ့တယောက်မနာလိုခြင်းသူတို့ဘားတဲ့ကိုပူပြီးတာလိုခြင်းစတဲ့အချက်လက်တွေဟာလုံးဝရှိတော့မှာမဟုတ်ပါဘူးဒုတိယအချက်အနေနဲ့ဆိုရင်တော့ဖျားသခင်ဟာကျွန်တော်တို့နဲ့အမြဲတမ်းအတူရှိနေမှာဖြစ်ပါတယ်အထူးသဖြင့်အာရန်နဲ့အေဝါရှိစဉ်ကဖျားသခင်ကအာရန်နဲ့အေဝါနဲ့အတူလာပြီးလမ်းလျှောက်တယ်လို့မျိုးဖျားသခင်နဲ့ကျွန်တော်တို့ဟာရင်းနှီးစွာနေရတဲ့အခွင့်ကိုရရှိမှာဖြစ်ပါတယ်Say the Spirit of God is moving, and you know you need to go to Toronto, you need to go to different places to get that spiritual. It was natural experience for Adam and Eve to have God, you know, involved in their life. I think it will be the same in the millennium. God will be part of our life in all the aspects of our life, and it will not be something religious. It will be natural. It will be a beautiful relationship of love and harmony between man and God. ဧရှာယအနာဂတိကျမ်းအခန်းကြီး7အငယ်6မှာတော့ဘယ်လိုဖော်ပြထားလဲဆိုရင်တောခွေးသည်သိုးတငယ်နှင့်အတူနေလိမ့်မည်ကြက်သစ်သည်စိတ်တငယ်နှင့်အတူအိပ်လိမ့်မည်နွားတငယ်ချင်းသစ်တငယ်စူအောင်ကျွေးသောအကောင်တို့သည်အတူတွာလာကြ၍လူတငယ်သည်သူတို့ကိုပို့ဆောင်လိမ့်မည်နွားမနှင့်ဝမသည်အတူကျက်စား၍သူတို့သားငယ်များသည်အတူအိပ်ကြလိမ့်မည်ချင်းသစ်သည်လည်းနွားကဲ့သို့မြက်ကိုစားလိမ့်မည်လို့ဖော်ပြထားတာတွေ့ရပါတယ်အခုနဖတ်သွားတဲ့ကျမ်းပိုက်ထဲကရှင်သစ်ဟာတိုးတငယ်နဲ့အတူတူအိပ်လိုက်မယ်ဆိုတာအတူတူနေလိုက်မယ်အတူတူစားလိုက်မယ်ဆိုတာယနေ့ခေတ်အချိန်ခါမှာတော့ဘလို့မှမဖြစ်နိုင်ပါဘူးဒါပေမဲ့မိလင်နီကာလာကြရင်တော့ဒီလိုမျိုးအေဂျင့်တိတ်ဆိတ်ငြိမ်သက်အောင်ဘုရားသခင်ကပြုလုပ်ပေးပါလိမ့်မယ်ကျွန်တော်ရဲ့အထင်ကိုပြောရမယ်ဆိုရင်တော့ရှင်သစ်နဲ့တိုးနေမှမဟုတ်ပါဘူးဒီနေ့ကဘာကြီးကိုကြည့်လိုက်မယ်ဆိုရင်ယူဂိုစလာဗီးယားမှာခရိုအက်နဲ့မွတ်စလင်တွေနဲ့မတည့်တယ်လို့မျိုးအစ္စရေးမှာအာရဗ်နဲ့ဂျူးတွေနဲ့မတည့်တယ်လို့မျိုးလူတွေဟာတစ်မျိုးနဲ့တစ်မျိုးအတူတူနေလို့မရပါဘူး။ဒါပေမဲ့မိလင်နီကာလကြရင်တော့ဒီလူများဟာအားလုံးတူတူကပေါင်းစည်းပြီးနေမှာဖြစ်ပါတယ်။စာဒံမရှိတော့တဲ့အတွက်အထူးသဖြင့်တယောက်ကိုတယောက်မုန်းတီးခြင်းနဲ့မနာလိုခြင်းတွေဒါတွေအားလုံးဟာပျောက်ကွယ်သွားမှာဖြစ်ပါတယ်။လူတွေရဲ့တွေးကိုပုံအားအစပျောက်ကွယ်သွားမှာဖြစ်ပါတယ်။ထို့အတူဘုရားသခင်ကတဘာဝပတ်ဝန်းကျင်ကိုလည်းပြောင်းလဲပေးมาဖြစ်ပါတယ်အထူးသဖြင့်ဒီအချိန်မှာကတ်ဆိုးတွေငရင်လှုပ်ခြင်းတွေမုန်တိုင်းတွေဘာမှမရှိတော့ဘဲနဲ့ကဘာကြီးဟာတကယ်ကိုตายရတဲ့ကဘာကြီးဖြစ်လာလိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ်လို့ပြောဆိုသွားတာဖြစ်ပါတယ် Nature will behave in the same way I think God will change the shape the heart of animals and I think there will be provision for a lion to eat without a need to destroy or to kill a lamb
And I think also their nature will be changed, because God will touch the entire creation. And in the millennium, everything will be under God and with God. And I believe also you'll see that it will affect the animals, it will affect the birds, it will affect, every creature on the face of earth. But 1,000 years. He shaya nagari jam, akanji sette, again kuma, ngai tanshin no taun nabiyan long night, a chin chin nyin zhe jin, pia si jin o mabiyu ya cha. A cha mu ga, pen le ye di, mimi ne ya go lwa mo de ke do, mye e ji di, thao ra piya go ti chuan jin pin jane, pye zong le mi sura go, do ya wale. Di mi le ni ka la pi de ka ma ro, sa ra go, ne pao ta thao, shao nao tha ya ga ne, pen le lo ma pya pa re. Tu ha, kababa ma shi ne le lu re go, tu be pa la on, ni miyo zong ne, tam man le biya bi, da cho do tu miya ha, tu na go pa doa wale me. Every now, Maro, Payada Kingha, Sarane, Tuya, Bombam Yago, a song time on Piacizin or Yosia, Gunne Lone, me, I Nedo, Chabima, Chapare. Piare Jan, a canjina say, and a lema, Pelim Yagule, Nami eat, Pelimbo ma Taito Durodi, the Yasi in Yado, a quingo, Yaja eat, Thayene, Tui Yotugo, Mago Gue, Tui the Zay Lamago, Napuna, Maka, Lenai Maka, Ne Yue. Jeshu yi tate kando mujene, payata ki yin nukoba do jau, lebe pia chingo kando turo yi winyi miya gule ngam yin yi. Turo di, atan shin yue, aneta taong balong, kurito ne adu, so zan jaya le milo jita ta ware. Akuna, janzare ma patware, te ya si yin ya do okwengo yare luri ha, ateno ten si jeno ga, paadware, jongji du kurem miya be, pshepare. Di che maro, turo ha, winyi na kana kulu kore, kana kuku yashi ni ma pshepare. Now be Droha, Mile Nikala Drema, Gababo Mashide Lumiane, Layo, Maitaha Puevi, Jinizwa, Nitai Mapsepare. She should quit all, Shimpian Tamiobi, Tamandori Nedu, Jinizwa Nidlumu. Ateno Daisy Jinama Babi, Shikuchema, Winyana Kanago, Yashinide, Kongin Damiaha, Gababo Mashide, Lumiane, Jinizwa, Nitai Jama, Chepare. He Shaya Nagadi Jan, a canji set it, and ye Toma, Todu di, Taura Piago, Jau Yun Jinai. Mwelio di pye yue, Mimi miasi mien di atai, daya masi yin, Mimi na cha di atai, masong pya be, Sienye da ro yi amugo, daya ro atai si yin yue, Nain cha do mieji da ro ben nai, ne lia, Piao maswa, song pya le mi lo, po bia, ta ware. Janza re ma, po bia jemi aya. Di mi le ni ka la dwe ma, Jeshu kwe to ye, gaba lo ka ji ha, Ima tango, nyen jan ta ya ma pya pare. Jeshu kwe to ha, Chanorone aturu, Tua la bi, si ni me pye bi, si ni zwa, mei ta haya, po ya de kwen gole, ya si ma pye pare. Jeshu kwe to ha, chanoro ye tu ye gong, chanoro ye bijin, chanoro ye te ya du ji, ee che ma pye me pye bi, ne dai chanoro ha, tu ne je ni zwa, ti tui kwen ya bi, tu go, chi mwa ko kwe jin, a kwen go, ya si ma pye pare. Implemented in the person of Christ when it comes back. And so we're talking about tangibles. We're talking about something that we can see, we can touch, we can feel. So it will be a physical presence of Christ that will be among us. And I believe that He will dwell among us in this 1,000 years. He will be our King, our Lord. Aku chanaro jishu ke yare video season ema. Chanaro phobya dware prophet piuje miyaha ane nge we shiware. Tama chanza are ma ti cha te cha zwa man kane prophet piuje miyaha thaong bao miyaha zwa ti shiware. Di prophet piuje taing prophet piuje taing garo bhaago phobya ne le suin. Tene chayin jeshu kwe to piyan la biro kabaji go tu korai ocho le me sura go phobya. Nibare. Alo Gabaji go Ocho de Kama, Ateno Tensi Jima, Padware, Shonji Dure Hale, Jeshu Kritone Duru, Digabayu, Sosa Ama Pete Sudagole, Po Biat Havare. Daila Nagadijan, Akanji Kone, Ange Nase Konema. Kongi All Night, Nanga Nidagua, Anaze, Bonugo Shidimiago, Amizono Payai, Tanshino Amudarodi, Jaja Limi. Topiata Gain Nanganodi, Tawara Nangan Pi, Meji Abonodi, Do Winway. Jongkan ya cha le mi lu phaw pya tha da go twei ya ma phit par de da chaung chan sa ye prophet pyu chet mya ya yesu khrist daw a ta ni tei cha paw pyan la bi ka ba ji go au so ma phit par de yesu khrist daw da ka ba ji go pyan le ma tei pai bu so yin lu tha de ha mimi ro ye atat pinya de mimi ro lou tha de let let de ne be ka ba ji go pyan le phyet si pyet ma phit par de da chaung yesu khrist daw ga lu tha a lo ngaye myaw sei bu ke tin bu yan dutiya chain pyan le jwa la ma phit par de Chanaro Digabaji ma Nita Eta Shinze ma le Chakhu Phobya Dore Tai Tane Yeshu Kwito Pian La Yin Yeshu Kwito Ne Atudu So Zan Ya Aung Song Zan Jin Mya Zwa Ma Shang Shabu Lu Ba Le Toke Do Song Zan Jin Mya Zwa Ma Shang Shabu Yan Ne Zin Su Taung Bo Lu Ba Le Chan Zare Ma Yeshu Kwito Kwo Rai Palo Su Taung Ya Ma Le Su Ta Go
ติจาติจาซัวตนเต็งเก้บาเรชินไนจะคุจโนอนอกกาอาลองไลซูซีจิมาเรชิมาไตอะครุเวอะคันจีฉอกอังเงโกมากาวเกบงไนชีโดมูโดจโนโตอะพาโกรออีนามารออาโยเตเลเมชินชีบาซีโดไนงานโดดีทาวมาซีโดอโลโรดีกาวเกบงไนเปยซงตะเกโดเนจีบอมาเปยซงบาซีโด အတမ်မွေးလောက်သောအစာကိုအကျွန်ုပ်တို့အားရှင်နေပေးသနာတော်မူပါသူတို့ပါသည်ကျွန်ုပ်တို့ကိုပြစ်မှားသောအပြစ်များကိုအကျွန်ုပ်တို့သည်လွတ်တကယ်သို့အကျွန်ုပ်တို့၏အပြစ်များကိုလွတ်တော်မူပါအပြစ်သွေးဆောင်ရာသို့မလိုက်မပါစေဘဲမကောင်းသောအမှုရာမှလည်းကယ်နှုတ်တော်မူပါအစိုးပိုင်သောအခွင့်နှင့်ဘုံတကူအာနုဘော်သည်ကဘာအဆက်ဆက်ကိုရောနိုင်ရှိပါ၏အာမင်ရောက်စီတိုင်းကိုဖျားသခင်ကောင်းကြီးပေးပါစေ။